Gaza ဒေသတောင်ပိုင်းက ဥမင်လှိုဏ်ခေါင်း တစ်ခုထဲမှာ အစ္စရေး ဓားစာခံ 6 ယောက် အသက်ခံထားရတဲ့အလောင်းကို ရှာတွေ့တဲ့အကြောင်း အစ္စရေး စစ်တပ်က ကြေညာလိုက်ပါတယ်။ ပြီးခဲ့တဲ့ရက်ပိုင်းတုန်းကပဲ အစ္စရေး ဓားစာခံတွေရဲ့ မိသားစုဝင်တွေက အစ္စရေး Gaza နယ်စပ်ကနေ တဆင့် အသံချဲ့စက်တွေနဲ့ အော်ဟစ်ပြီးတော့ လှမ်းစကားပြောဖို့ ကြိုးစားခဲ့ကြတာပါ။ နောက်ဆုံး အသက်ခံလိုက်ရတဲ့ အစ္စရေး ဓားစာခံတွေထဲမှာ အမေရိကန် နဲ့ အစ္စရေး နှစ်နိုင်ငံလုံးမှာ နိုင်ငံသားဖြစ်တဲ့ Hersh Goldberg ပေါ်လင် လည်း ပါဝင်တာပါ။ ဓားစာခံတွေနဲ့ကျွန်တော်တို့အဆက်အသွယ်မရခင်လေးမှာ Hamas အကြမ်းဖက်သမားတွေက သူတို့ကို ရက်ရက်စက်စက် သတ်ဖြတ်ခဲ့ပါတယ်။ အောက်တိုဘာ 9 ရက် နေ့ မနက်တုန်းက Hamas အကြမ်းဖက်အဖွဲ့အစည်းက သူတို့ကိုအရှင်ဖမ်းခေါ်သွားခဲ့တာပါ။ Farhan al-Qadi ကို ပြီးခဲ့တဲ့ရက်ပိုင်းတုန်းက ကျွန်တော်တို့ကယ်ဆယ်ခဲ့တဲ့ ဥမင်လှိုဏ်ခေါင်းနဲ့ 1 ကီလိုမီတာ လောက်ဝေးတဲ့ မြေအောက်လှိုဏ်ခေါင်းထဲမှာ ကျွန်တော်တို့ Rafah မြို့မှာ စစ်တိုက်နေချိန် ဓားစာခံတွေရဲ့ရုပ်အလောင်းကို ရှာတွေ့ခဲ့ပါတယ်။ ဓားစာခံတယောက်ကို ကယ်လိုက်တာကြောင့် အစ္စရေး စစ်သားတွေ နီးကပ်လာပြီလို့ ယူဆပြီးတော့ Hamas တို့က တခြား ဓားစာခံ 6 ယောက်ကို သတ်အောင် တွန်းအားပေးသလို ဖြစ်သွားတာ ဟုတ်နိုင်တဲ့အကြောင်း အစ္စရေး အစိုးရ ပြန်ကြားရေးဌာနက ပြောပါတယ်။ နောက်ဆုံး အသတ်ခံရတဲ့ ဓားစာခံ 6 ယောက်ထဲက 3 ယောက်ဖြစ်တဲ့ Goldberg ပေါ်လင် နဲ့ အမျိုးသမီး 2 ယောက်ကို ပထမအဆင့် အပစ်အခတ်ရပ်စဲရေး ဆွေးနွေးမှုအရ လူသားချင်းစာနာမှုအချက်နဲ့ ပြန်လွှတ်ပေးဖို့ စီစဉ်ထားပြီးဖြစ်တဲ့အကြောင်း လည်း ပြောပါတယ်။ Gaza နဲ့ အီဂျစ် နယ်စပ်မှာ အစ္စရေး စစ်တပ် ဆက်ထားခြင်းလို့ ဓားစာခံပြန်လွှတ်ပေးရေး သဘောတူညီချက်ကို တမင်အလုပ်မဖြစ်အောင်လို့ အစ္စရေး အစိုးရက လုပ်နေတယ်လို့ အစ္စရေး နိုင်ငံတဝန်းမှာ ဆန္ဒပြသူတွေက ပြောနေကြပါတယ်။ ဒီလို မူဝါဒရေးရာဆိုင်ရာ ဆုံးဖြတ်ချက်ကို ချလိုက်တဲ့အကြောင်း အစ္စရေး အစိုးရ လွှတ်တော်အမတ်တွေက ပြီးခဲ့တဲ့ရက်ပိုင်းတုန်းက အတည်ပြုထားပြီးတော့ ဒီလို မူဝါဒပိုင်း ဆုံးဖြတ်ချက် ချလိုက်ခြင်းအားဖြင့် ဓားစာခံပြန်လွှတ်ရေး ဆွေးနွေးမှုတွေ ပျက်သွားနိုင်တယ်ဆိုတာကို လည်း သိတဲ့အကြောင်း အစ္စရေး ဝန်ကြီးချုပ် Benjamin Netanyahu က အတည်ပြုပြောဆိုတယ်လို့ အစ္စရေး အစိုးရ ပြန်ကြားရေးဌာနရဲ့ အစီရင်ခံစာမှာ ဖော်ပြထားပါတယ်။ သဘောတူညီမှုရနိုင်ဖို့ ဒီရက်ပိုင်းအတွင်း အစ္စရေးက ကြားဝင်ညှိနှိုင်းပေးသူတွေနဲ့ လေးနက် ဆွေးနွေးမှုတွေ အရှိန်မြှင့်လုပ်ဆောင်နေပေမဲ့ Hamas ကတော့ တောင်းဆိုမှုတွေအားလုံးကို ဆက်တိုက်ပြင်းပြင်းထန်ထန် ငြင်းဆိုနေပါတယ်။ ဘယ်သူမဆို ဖမ်းထားတဲ့သူတွေကို သတ်တာက သဘောတူညီချက်လိုချင်တာမဟုတ်ဘူးလို့ ပြနေတာပါ။ ဓားစာခံတွေပြန်လွတ်ဖို့ တခုတည်းသောနည်းလမ်းက အပစ်အခတ်ရပ်စဲမှု သဘောတူညီချက် ရဖို့ဖြစ်ပြီး Hamas အဖွဲ့ကို အပြီးတိုင် မချေမှုန်းနိုင်ရင်တောင်မှ ဒီလို လုပ်ဖို့ တနည်းပဲရှိတယ်ဆိုပြီး အစ္စရေး ပြည်သူအများစုက ထောက်ခံတဲ့အကြောင်း စစ်တမ်းတွေမှာ တွေ့ရတယ်လို့ Hamas နဲ့ အစ္စရေး နှစ်ရှည် ညှိနှိုင်းမှု လုပ်ပေးနေတဲ့ Gershom Beskin က ပြောပါတယ်။ စစ်ရေးအရ ဖိအားပေးမှုကြောင့် ဓားစာခံတွေ ပြန်လွတ်မလာခဲ့ပါဘူး။ စစ်ဆင်ရေး နဲ့ ဓားစာခံ 8 ယောက်ကို ကယ်တင်ခဲ့ပါတယ်။ Gaza ဒေသမှာ ဓားစာခံ အယောက် 100 ကျန်ပါသေးတယ်။ ကျွန်တော်တို့ နားလည်ရမှာက စစ်ရေး ဖိအားနဲ့တော့ သူတို့ကို ကယ်တင်နိုင်မှာမဟုတ်တာပါ။ စစ်ရေး ဖိအားသုံးရင် သူတို့ကို သတ်သလို ဖြစ်သွားမှာပါ။ လူငယ် ဓားစာခံ 6 ယောက် အသတ်ခံရတာကြောင့် အစ္စရေး တနိုင်ငံလုံး ပူဆွေးသောကရောက်နေချိန်မှာ ဝန်ကြီးချုပ် Netanyahu ရဲ့ စစ်ရေးမူဝါဒကို ဆန့်ကျင်တဲ့ လမ်းပေါ်ထွက် ဆန္ဒပြမှုကြီးတွေ လည်း ပေါ်ပေါက်နေတာပါ။ စက်တင်ဘာလ 2 ရက်နေ့ တနင်္လာနေ့တုန်းက တရက်တာ အထွေထွေ သပိတ်ကိုလည်း ကျင်းပခဲ့ကြပါတယ်ရှင်။